အမေရိကန်သမ္မတဂျိုးဘိုင်ဒန်နဲ့ရုရှားသမ္မတဗလာဒီမီယာပူတင်တို့ရှိလာဂျနီဗာမှာတွေ့ဆုံမယ်အကြောင်းဒီသတင်းပတ်အတွင်းမှာအင်ဖြူရောကကြေညာပါတယ်ဒီဆုံးဖြတ်ချက်အပေါ်မှာတချို့ Republican အမတ်တွေကဝေဖန်နေကြသလိုမကြသေးခင်ကရုရှားရဲ့အဓိကမဟာမိတ်ဘယ်လာရုစ်နိုင်ငံမှာဖြစ်ပျက်ခဲ့တဲ့အခြေအနေတွေကြောင့်လဲစိုးရိမ်ကြောင်းကိုပြောဆိုကြပါတယ်အင်ဖြူရောသတင်းတောက်ပက်စတီဝီဒါကူဆွာရာရဲ့သတင်းလွှာကိုကိုအောင်ကပြောပြပေးပါမယ်ရှင်အမေရိကန်နဲ့ရုရှားကြားထိပ်သီးဆွေးနွေးပွဲကိုဆွစ်ဇာလန်နိုင်ငံဂျနီဗာမြို့မှာဇွန်လ16ရက်နေ့ကြာရင်ကျင်းပမှာပါ။ဘယ်လ်ဂျီယံနိုင်ငံဘရက်ဆဲမှာကျင်းပမယ့် NATO အဖွဲ့ဝင်တွေရဲ့တွေ့ဆုံပွဲအပြီးနှစ်နိုင်ငံခေါင်းဆောင်တွေတွေ့ဆုံကြမှာပါ။ဒီတွေ့ဆုံပွဲမှာရုရှားရဲ့မဟာမိတ်ဘယ်လာရုစ်ရဲ့ဖိနှိပ်မှုတွေနဲ့ပတ်သက်ပြီးတော့လည်းဆွေးနွေးဖို့ရှိပါတယ်။လွန်ခဲ့တဲ့တနင်္ဂနွေနေ့ကဘယ်လာရုစ်သမ္မတလူကာရှန်ကိုဟာအစိုးရကိုပြင်းပြင်းထန်ထန်ဝေဖန်လေးရှိတဲ့သတင်းတော်တူစီးနင်းလိုက်ပါလာတဲ့လေရင်ကိုလမ်းကြောင်းပြောင်းပြန်တန်းစေခဲ့ပါတယ်။ What Lukashenko did was outrageous. It was an act of air piracy. Lukashenko လုပ်တဲ့ကိစ္စကလုံးဝလက်ခံနိုင်စရာမရှိပါဘူး။ဒါလေကြောင်းဆိုင်ရာအကြမ်းဖက်အနှောက်အယှက်ပေးမှုဖြစ်ပြီးတော့ဒီကိစ္စနဲ့ပတ်သက်လို့အပြစ်ပေးဖို့လိုပါတယ်။ EU ကတော့သူ့ပိုင်တဲ့လေစိတ်တွေ EU ဝေဟင်ပိုင်တဲ့တွေမှာ Belarus လေကြောင်းလိုင်း Belavia ပြန်တန်းခွင့်ပိတ်ပင်မယ်ဆိုပြီးတော့ထူးထူးခြားခြားခက်မြန်မြန်တုံ့ပြန်ပါတယ်လို့သူကပြောသွားတာပါ။ Moscow ကတော့ဒီကိစ္စမှာသူပါဝင်ပတ်သက်တာမရှိဘူးဆိုပြီးတော့ညှင်းဆိုပါတယ်။သမ္မတ Biden ကတော့ဒီကိစ္စနဲ့ပတ်သက်လို့ပြစ်တင်ဝေဖန်ပြီးတော့ Belarus လူထုရဲ့ဒီမိုကရေစီရေလှရှားမှုကိုထောက်ခံကြောင်းပြောပါတယ်။ Belarus သမ္မတ Lukashenko ဟာအာနာကို28နှစ်ကြာချုပ်ကင်ထားတာပါ။ Republican တွေကတော့ဒီလောက်နဲ့မလုံလောက်ကြောင်းပြောပါတယ်။We don't regard the meeting with the Russian president as a reward. We regard Russia to Marane အခုလိုတွေ့ဆုံတာဟာရုရှားကိုဆုလက်ပေးလိုက်တာလို့ကျမတို့မသတ်မှတ်ပါဘူး။ American ဂျိုးစီဘွားကိုကာဝယ်ဖို့အရေးကြီးတဲ့အစိတ်ပိုင်းတစ်ရက်အဖြစ်တွေ့ဆုံတာလို့သတ်မှတ်ပါရတယ်။တိုင်းပြည်နှစ်ခုအကြားကွဲလွဲချက်တွေကြောင့်သမ္မတ Biden နဲ့သမ္မတ Putin တွေ့ဆုံတာပါ။သဘောထားတိုက်ဆိုင်လို့မဟုတ်ပါဘူးလို့ဆိုပါရတယ်။ American ပြည်အောင်စုအနေနဲ့ရုရှားနဲ့ Germany ကြားတွေ့တန်းထားတဲ့ Nord Stream 2တံငွေပိုက်လိုင်းနဲ့ပတ်သက်ပြီးတော့ဖြတ်သိမ်းဖို့လည်းနှစ်ပေါင်းများစွာကြိုးပမ်းလာခဲ့တာပါ။ Biden ဆိုရဟာဒီလုပ်ငန်းအားလုံးနှိပါးမှာပါဝင်တဲ့ Russia company တွေအပေါ်တန်ခတ်ရေးယူခဲ့ပေမဲ့ Atlantic သမုဒ္ဒရာဖြတ်ကျော်ပူးပေါင်းဆောင်ရွက်မှုအရ Germany company တွေအပေါ်မှာတော့ပြစ်ဒဏ်ကလုကင်းခွင့်ပေးခဲ့ပါတယ်။ The Biden administration has to really bring on the Europe Biden ဆိုရဟာဥရောပအထူးသဖြင့် Germany နဲ့ပတ်သက်ပြီးတော့အတော်လေးလေးထားပါတယ်။ Russia ကတော့ Atlantic သမုဒ္ဒရာဖြတ်ကျော်ပူးပေါင်းဆောင်ရွက်မှုအနောက်နဲ့ EU အုပ်စုကြားဆက်ဆံရေးနဲ့ပတ်သက်ပြီးတော့အင်အားချိနေအောင်အမြဲစူးစမ်းနေတာပါ။ဒါကြောင့်ဥရောပနိုင်ငံတွေအနေနဲ့အတူတကွစူးစီးပြီးတော့ Biden ရဲ့ကြိုးပမ်းမှုတွေကိုအထောက်ပံ့ပေးရမယ်အချိန်မှလို့ပြောပါရတယ်။ထိပ်သီးဆွေးနွေးပွဲအတွင်း Ukraine ပေါ် Russia ရဲ့တင်းမာတဲ့ဝင်ရောက်ဆွတ်ဖက်မှုတွေနဲ့ပတ်သက်ပြီးတော့လည်းBiden ကပြောဆိုမှာဖြစ်ပေမဲ့ American နဲ့ Russia ကြားဆက်ဆံရေးတည်ငြိမ်မှုရှိပြီးတော့ပုံမှန်ဖြစ်အောင်ပြန်လုံဆောင်သွားမှာဖြစ်ကြောင်းလဲအင်ဘူရောကအလေးထားပြောကြားထားပါတယ်ခင်ဗျာ